ရှောင်းနာပိုင်ခိုင်ပန်းလူတုချေပြဘူဌာနကွန်မြူနတီစင်တာတွင်ယနေ့ညနေ 9:00 နာရီကအပြည့်ပြည့်ဆိုင်ရာပြတိုက်များနှင့်အထိမ့်မှအသိပညာပေးတော်ရှိုးကျင်းပပြုလုပ်ခဲ့ပါတယ်။ဆိုဘတော်ရှိုးတွင်ပြန်ကြားရေးနှင့်ပြည်ဆိုင်ဦးစီးဌာနရှောင်းနာပိုင်ခိုင်ရုံးမှတော်တော်ရာဝင်းပြင်းနှင့်ဆိုင်းစီယာအောင်ကောင်းဘိုးရုကကဘာပေါ်၌ထင်ရှားတော်ပြတိုက်ကြီးများအကြောင်းမြန်မာနိုင်ငံရှိပြတိုက်များအကြောင်းနှင့်ပြရိုင်များဤလူတို့အကျိုးပြုမှုများစသည့်အကြောင်းအရာတို့ကိုယခုလိုဆွေးနွေးခဲ့ကြပါတယ်တဲ့ဆိုတာတော့ကျွန်တော်တို့လူတွေရဲ့လုပ်တဲ့ပစ္စည်းတွေတော့တဘာဝဘုံတစ်ချက်မျိုးစားပြီးတော့အဲ့အကုန်လုံးစုစည်းပြီးတော့ပတ်တန်းဖြစ်တဲ့နေရာမှာစုစည်းထားတဲ့နေရာကိုကျွန်တော်ပြလိုက်လို့ပေါ့ပါတယ်။အဲ့ဒီမှာတော့ကျွန်တော်တို့ကဟိုမိုင်းမတင်ဘူးခေတ်ကတော့လက်ရှိချိန်ဒီပေါ့။ဒါရီတင်ပြီးတော့ကိုယ်တော်ဆိုလို့တက်တိုင်းဆိုတော့ဒီလိုတခုလောက်ထားနေမှာတင်ပြီးထားတဲ့ဖြစ်ပါ။ဒီဆိုင်ရာပြတ်တဲ့နေရာပေါ့နော်။ဘာရင်းများပြတ်တာလဲဆိုတာပြောပြနေပါအောင်ဆရာကြီး။ဒီပြဆိုင်မှာတော့ကျွန်တော်တို့ကတမိုင်းမတူခက်ကစတာပြီးတော့တွေ့စီတယ်။အဲကျောက်ဖက်ကစတာပါတော့။အဲကျောက်ဖက်ကလူတွေလုပ်ခဲ့တဲ့လူတွေအကြောင်းပေါ့သူရီးခဲ့တဲ့အခြေအနေအကြောင်းသူတို့တွန်းဆခဲ့တယ်။လည်းလည်းအကြောင်းပေါ့။အဲ့ဒါဒီမှာပုံလေးစက်တာရှိပါလား။အဲကျောက်ကြည့်ပြီးတော့မှတိုင်းချင်းချင်းပေါ့။အဲဖြစ်လာဆွဲထားတဲ့ပုံစံတွေအပြီးသားအကုန်လုံးကိုရက်နိုင်ပြီးကျွန်တော်တို့ကတက်တက်ပါစုဆောင်ပြီးပြတ်တာလည်းရှိပါလား။ဘယ်နေရာတွေမှာကြည့်လို့ရတယ်ဆိုတာကြောက်ပြပါကျွန်တော်ခုနကကျွန်တော်ပြောခဲ့တဲ့စာရင်းကိုဆက်လုပ်မစမ်းတော့ကြောက်ကြည့်ဒီသားများလာမကောင်းဘူးသူတို့လုတ်ခဲ့တဲ့ဗလန်စရိတ်ကြီးတွေလက်တက်တွေအဲ့ဒါအပြင်ကိုအခုနောက်ပိုင်းမှာတိတိကျကျနဲ့ဘာလို့ပါလာလဲဆိုတော့ဒီတောင်းလဲလာတဲ့ဖြစ်အရာပေါ့သူတို့တုံဆဲနေတဲ့လက်တက်တွေရောအပြင်ကျပစ္စည်းတွေရောရိုးရရင်ချင်းမှုတွေရောအော်ပစ္စည်းဘူးပေါ့နောက်ပိုင်းဘူးမှပါလာတော့ပစ္စည်းဘူးတွေမှပါလာတယ်နောက်ကလေးမှတုံဆဲခဲ့တဲ့လက်တက်မှာတခါခဲရမီကြောက်ပြီးလက်တက်တွေမိမိဘူးများဆောက်အဲ့ဒီဘက်ကပြလိုက်တော့ဒါမျိုးတင်ပြလာရှိပါတယ်။အဲအဲ့မှာကျွန်တော်တို့ထူးခြားချက်ကပါရှိတယ်ယဉ်ကျေးမှုပေါ့။ယဉ်ကျေးမှုပိုင်းဆိုင်မှာအရင်ကပြောင်းလဲတာပေါ့။အဲ့လိုမျိုးလိုက်သူတို့ရဲ့ကာလာတွေ၊ခုံတာတွေ၊တီဆူလာတွေ၊ထိမှုတ်တာတွေအဲ့သူတို့ရဲ့ဝစားစင်မှုတွေအစားအကုန်ပြောင်းလဲတာပေါ့။အဲ့ဒီပြောင်းလဲတာတွေကျွန်တော်တို့အဲ့ဒီတက်တဲ့အကုန်ပြတ်တတ်တာရှိပါတယ်။အဲ့တော့ပြတ်တာဟိုတက်ပြပါပြတ်ထားဘာလဲဆိုတာကဒီတိုင်းပြည့်ပြတ်လို့ပြရတော့ပတ်ကြည့်လို့ဘူးပါပဲ။ကိုကြည့်ကိုကြတော့နိုင်ငံတကာမှာပြည်ဆိုင်မှာပြတယ်မှမြတ်ကသူ့နေရာတွေကအဲ့ပေါ်အမျိုးသားလည်းရှိပါပဲဒါကြောင့်ကျွန်တော်ကြည့်ရအောင်လို့ပါပဲအဲ့တော့နိုင်ငံတကာမှာပြတယ်ဆိုတော့ကျွန်တော်တို့ကစာဖတ်ရတာမသိပါဘူးကိုယ်တိုင်ကိုယ်ကျပြတယ်လို့ပွားလိလာလို့ပါပဲအဲဒီမှာကျွန်တော်တို့ဟိုဝန်ထဲချုပ်ပြရပိုင်လဲဆိုကျွန်တော်စစ်တမိုင်းပြတတ်ရှိပါအဲ့တော့အနည်းငယ်ပေါ်လက်ပတ်သက်တာဒီနောက်တခါဂျူးလူမျိုးတွေထောက်ခံလို့တက်တက်ခံနေချိန်မှာလည်းသူတို့နဲ့ပတ်သက်တဲ့ဝန်ထဲချုပ်မှတ်တမ်းတွေတော့ကျွန်တော်တို့အပြင်းစားမရှိသေးချွေးတက်တယ်လုတ်ခဲ့တယ်အပြင်းစားနိုင်တယ်ပေါ့နော်ဒါဆိုလို့ရှိရင်ပြတ်တယ်အကုန်ပြတ်ဆိုင်တယ်ရှိပါတယ်အဲအဲ့လိုမျိုးရှိတယ်ခုနကကျွန်တော်ပြပြခဲ့တယ်ရင်ကျေးမှုဆိုင်ရာအပြင်းကြီးဘလို့ကခဲ့တယ်ဘာခက်ဘာခက်ကြည့်ရကြည့်ဘူးလေကျွန်တော်တို့အဲ့မှာ AD 17ရာစုမတိုင်ခင်ရဲ့နောက်ပိုင်းမှာဒီ17 17မှာဆိုရင်ဘုရားအပြင်းပြတ်တယ်ပါလာမှာဘုရားရင်ကျေးမှုလေပေါ့ကျွန်တော်ကတော့ဘုရားဘာသာဖြစ်နေတယ်ဘုရားဘာသာကျွန်တော်ပြည့်ပြတ်ပါတယ်အဲ့ဒီမှာပုံတော်လို့ဆိုမှာဘုရားရဲ့ယူဆရင်းနောက်အမှုရာဘုရားပြအဲ့ဖယားပထုံးတွေဘယ်လိုတောင်းလဲဆိုတာအကုန်ရှိပါတယ်အဲ့တော့တမိုင်းမှာတည်ကျဲလို့ရှိရင်ကျွန်တော်ရဲ့လူမျိုးဘာသာဘောလုံးအချင်းချင်းအမတ်တပ်ရှိနေဖြစ်ပါတယ်အဲ့တော့ဒါအခုလူမျိုးပုံပြမဟုတ်ပါဘူးကျန်တဲ့နေရာမှာအခုရှိပြတာလက်မတော်ပြောဒီမိပဆိုင်ရာတက်တက်နေဖြစ်တယ်မိက78တွေပါအားလုံးဒီဘက်ဒီဘက်တက်တက်ကိုွားပြီးတော့လေးလံချဖို့ကျွန်တော်တိုက်တွန်းလိုပါခင်ဗျာပြန်ကြားရင်းနဲ့ပြည်သူစံဦးစီးဌာနရေကုန်နာပိုင်းခရိုင်ဘဏ်လူထုချေပြဖို့ဌာနကွန်မြူနတီစင်တာတွင်ပြည်သူများအသိပညာတိုးပွားရရှိစေရေးအတွက်ပြပွဲများပြိုင်ပွဲများတင်နှက်များဟောပြောပွဲများစပ်ဖာဝိုင်းများတော်ရှိုးများစကားဝိုင်းများကိုဆက်စပ်မပြတ်ဆောင်ရွက်ပေးလျက်ရှိပါရရှင်